မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PVTV အဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါ။ပထမဦးစွာရင်မပင်ရင်ပေါင်တိုင်းကြေးရွာတိုက်ပွဲစစ်တပ်ဖက်မှ30ဦးခန့်တေဆုံးတဲ့တွင်တင်ဆက်ပါမယ်။စကိုင်းတိုင်းရင်မပင်မြို့နယ်ရင်ပေါင်တိုင်းရွာမှာတက်ဆွဲထားတဲ့စစ်တပ်ကိုဒေသခံကာကွယ်တပ်ဖွဲ့များက၄ရက်ဇက်တိုက်ဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်သား30ဦးခန့်တေဆုံးခဲ့ကြောင်းပြည်သူ့တော်လှန်ရေးတပ်မတော် PRA တပ်ဖွဲ့မှပြောရေးဆိုခွင့်ရှိသူဗိုလ်ဂျပန်ကပြောဆိုပါရယ်။ရင်ပေါင်တိုင်းရွာမှာတက်ဆွဲထားတဲ့စစ်တပ်ကိုဩဂုတ်လ17ရက်နေ့မှ14ရက်နေ့ထိ PRA တပ်မတော် CNA မုံရွာဘူတံမဏိဆရာဆန်ပလဲပကဖမုံရွာတရင်များက၄ရက်တိတိဝင်ရောက်တိုက်ခိုက်ခဲ့ခြင်းကြောင့်စစ်သား30ဦးခန့်တေဆုံးခဲ့ကြောင်းသိရပါဗျ။ဆက်လက်ပြီးကံဘလူမှာမိုင်းဆွဲတိုက်ခိုက်မှုစစ်သား2ဦးတေဆုံးတဲ့တွင်တင်ဆက်မှာပါ။စကိုင်းတိုင်းကံဘလူမြို့နယ်ပင့်တာရွာကိုမီးရှို့ဖျက်ဆီးခဲ့တဲ့အကြမ်းဖက်စစ်တပ်စစ်သားများလိုက်ပါလာတဲ့ light truck ကားတစ်စီး၃မိန်းတစ်စီးနဲ့ဆိုင်ကယ်တစ်စီးကိုဩဂုတ်လ18ရက်နေ့မွန်လွဲတနားရီခန့်မှာလှဲပွဲရွာနီး၌ဒေါင်းရစာအဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သား2ဦးတေဆုံးက5ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းနယ်မြေခံသတင်းရင်းမြစ်များထံမှသိရပါဗျ။ဂံကောတိုက်ပွဲမှာစစ်သား6ဦးတေဆုံးပြီးရဲ2ဦးအရှင်ဖမ်းမိတဲ့သတင်းဆက်လက်တင်ဆက်ပါမယ်။မကွေးတိုင်းဂံကောမြို့နယ်တောင်ပိုင်းကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်နဲ့ဒေသခံကာကွယ်တပ်ဖွဲ့များအိမ်သစ်ကြီးရွာနီးဩဂုတ်လ17ရက်နေ့မွန်လွယ်12နာရီခန့်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်သား6ဦးတေဆုံးကရဲ2ဦးအရှင်ဖမ်းဆီးနိုင်ခဲ့ကြောင်းကာကွယ်တပ်ဖွဲ့များထံမှသိရပါဗျ။အကြမ်းဖက်စစ်တပ်စစ်ကြောင်းဟာအင်အား80ခန့်ပါဝင်ပြီးစစ်တပ်လက်အောက်ခံရဲတပ်ဖွဲ့ဝင်များလည်းပါဝင်က YPDF, YDF, CDF, KKG, နဂါညီနောင်အဖွဲ့1ပါကဖားနဲ့ဂံကော PDF အဖွဲ့တို့ကကြားဖြတ်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတိုက်ပွဲဖြစ်ပွားခြင်းဟာ2နာရီခန့်ကြာမြင့်ခဲ့ကတိုက်ပွဲတွင်ရှေ့ပြေးကင်းထောက်အဖြစ်တက်လာတဲ့စစ်သားများခြုံခိုတိုက်ခိုက်ခံရပြီး6ဦးသေဆုံးခဲ့ကြောင်းသိရပါတယ်အဆိုပါထိတွေ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်အကြမ်းဖက်စစ်တပ်စစ်ကြောင်းတွင်လိုက်ပါလာတဲ့ရဲတအုပ်ဟာလက်နက်ခဲယမ်းများနဲ့အတူထွက်ပြေးလာစဉ်မဟာမိတ်ပူးပေါင်းအဖွဲ့ကအရှင်ဖမ်းဆီးနိုင်ခဲ့ပြီးကောင်းမွန်စွာထိမ့်သိမ်းထားကစစ်ဆေးမေးမြန်းမှုများပြုလုပ်လျက်ရှိကြောင်းသိရပါဗျ။နောက်ဆုံးအနေနဲ့ထီးကြိုင်တိုက်ပွဲမှာစစ်သား2ဦးသေဆုံးတဲ့တွင်တင်ဆက်မှာပါ။ဩဂုတ်လ19ရက်နေ့နံနက်ပိုင်းစကိုင်းတိုင်းထီးကြိုင်မြို့နယ်ဘက်မှအင်းတော်ဘက်သို့တက်လာတဲ့အင်အား60ကျော်ပါစစ်ကောင်စီတပ်ကိုထီးကြိုင်တဲ့အင်းတော်ကြားစင်မတောင်ဘက်မှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ဒေသခံပြည်သူကာကွယ်ရေးတပ် PDF ပူးပေါင်းကမိုင်း3လုံးဆွဲတိုက်ခိုက်ပြီးဝင်ရောက်ပစ်ခတ်ခဲ့ကြောင်းမိုင်းဆွဲတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်မှ2ဦးသေဆုံးခဲ့ကြောင်းအင်းတော် Revolution IR ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။